အားလုံးပဲမင်္ဂလာပါခင်ဗျာ Snow White YouTube Channel ကနေအားလုံးကြိုဆိုပါရစေကျွန်တော်ရဲ့ Channel ကနေစိတ်ဝင်စားဖို့ရာဇလန်းကောင်းများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးလျက်ရှိပါတယ်ဒီနေ့မှလည်းစာရေးသူဆီယာမမတ်ဝင်းမြင့်ရေးသားထားတဲ့ရေးပြအိုင်မသူတော်စင်ဆိုတဲ့ဇလန်းကိုတင်ဆက်ပေးကြပါတယ်ဇလန်းမစတင်ခင်မှာကျွန်တော်ရဲ့ Snow White YouTube Channel ကိုလည်း Subscribe နဲ့အားပေးကြပါအောင်ခင်ဗျာဗီဒီယိုတစ်တိုင်းမှာသိရှိစေဖို့အတွက်လည်းလိုဒီခေါင်းလောင်းလေးကိုနှိပ်သွားကြပါအောင်ခင်ဗျာရေးပြအိုင်မသူတော်စင်လွန်ခဲ့တဲ့နှစ်ပေါင်း90ကျော်ရောက်စေနီးပါးကာလဆိုရင်ရေးပြအိုင်ရွာကမော်တော်ကားလမ်းဘေးမှာတီရှိ၍တော်တော်ပဲစီကားတဲ့ရွာကြီးတစ်ရွာဖြစ်ခဲ့တယ်။ဥရဟူသွားလာနေကြတဲ့ကုန်တင်ရင်မော်တော်ကားတွေခီးတဲ့တင်မော်တော်ယာဉ်များနဲ့အမီပြုတ်အားပြုတ်ရင်းကနေရေးပြအိုင်ရွာကလူအများစုကတော့လေယာလုပ်ငန်းခွင်ကိုဖိပီစီစီမလုပ်ကြတော့ဘဲနဲ့မော်တော်ကားလမ်းဘေးတစ်ချောင်းမှာထမင်းဆိုင်လက်ဖက်ရည်ဆိုင်အကြော်ဆိုင်ကွန်ဆက်လိတ်လက်ဖက်သုံးဆိုင်စသည်ဖြင့်တဲ့ခင်းရောင်းချခဲ့ကြတယ်။ရှိုးရီသုံးရီတောက်ရီဦးရီတဲ့ကြတယ်အိတ်ဆန်နားနေရန်အတွက်တဲခူကန်းလေးတွေကိုစောက်ပြီးတော့ညာအိတ်ခရီးတွေတွေနှားစားကြတယ်။ဤလုံငန်းတွေနဲ့ရှောင်းလေနေကြတယ်ရွာသူရွာသားတွေကိုအားမကျပဲနဲ့မိဘဘိုးဘွားလက်ထက်ကလေးကအသက်မွေးဝမ်းကြောင်းအဖြစ်နဲ့လှုပ်လာခဲ့ကြတယ်အလုတ်ကသာတမယိုးကြလုပ်ငန်းအဖြစ်ငယ်ထွန်ရက်စိုက်ပျိုးလုတ်ကင်စားတောက်ကြတော့ညာကစားဇနီးမောင်နှံတစုံရှိနေတယ်။ဒီဇနီးမောင်နှံကစိတ်ကောင်းရှိသည်နဲ့အမျှရိုးလွန်းနဲ့ကိုဖိုးအောင်နဲ့မရွှေအိမ်တို့ဝင်ဖြစ်ကြတယ်။ကားလမ်းပေးပါပေါ်ပင်အလုတ်နဲ့ငွေရွှေနေကြသည်ဖြစ်သောကြောင့်လေယာအလုတ်ကိုအလင်းမပြတ်ယုံသာလုတ်ကြသည့်ရွာသူရွာသားတို့ကိုရိုးလို့နဲ့ကိုဖိုးအောင်နဲ့မရွှေအိမ်တို့ကအားမကြဘူး။သူတို့ရဲ့တမားယူကြလေလုပ်ငန်းကိုပင်ဓာအူမရှလုတ်လာခဲ့ကြသည်။ကိုဖိုးအောင်နဲ့မရွှေအိမ်တို့ကရှုံငယ်စင်းရဲလာတယ်။ကိုဖိုးအောင်ကလေလုတ်ရှင်မှလေကူလီမရွှေအိမ်ကကောက်ဆိုင်အငှားလိုက်လေရှင်ကုံရင်ဇနီးမောင်နှံတစ်ယောက်ကတော်တယ်ကိုသွားထင်းခုတ်ထင်းခွေပြီးတော့မော်တော်ကားလမ်းဘေးမှာစီးပွားဖြစ်နေနဲ့ဈေးဆိုင်တွေကိုထင်းရောက်နေသူတို့ဇနီးမောင်နှံကဈေးရောက်ရန်တော့အားမကြသည်မှာအထူးဆန်တော့မဟုတ်ဈေးရောက်ရမှာလိုအပ်သည့်အရင်းဤနဲ့အိုးခွက်ကရိယာတစားပလာဆိုတာကိုလုံးဝမရှိသူများဖြစ်တဲ့အရင်းဤထူထောင်ရန်ငွေရှိစေကမှုကောက်တင်ကောက်စီရပင်မရှိအောင်စင်းရဲရှုံနေတဲ့ကိုဖိုးအောင်နဲ့မရွှေအိမ်တို့ဘသူကမှရှင်းငါလိုစီမရှိကြသည်ကိုလေသူတို့ဇနီးမောင်နဲ့ကောင်းကောင်းသိတယ်။ဒါကြောင့်မလို့ဘသူအကျွေးကိုမှလည်းတပြားတစ်ချက်မှအတင်မခံဘူးအကျွေးမယူအပြောအဆိုမခံဘူးဆိုတဲ့စိတ်နဲ့စင်းရဲချင်းတံကိုကြိတ်ကြိတ်တီးခံပြီးတော့ကင်းကင်းရှင်းရှင်းနေခဲ့ကြပါတယ်။ဤနေ့ကသူတို့ဇနီးမောင်နဲ့နှစ်ယောက်က9နှစ်ကျော်အရွယ်ရှိပြီဖြစ်တဲ့တမီးဦးကလေးကိုကိုဖိုးအောင်ကကြောပူပြီးတော့မဆွေအင်းကကျိုးကွေနဲ့ဓာထည့်ထားတယ်။ဆိုင်တပုတ်ကိုထန်းလာကတင်ခွေရန်တော်တဲ့သူထွက်လာခဲ့ကြတယ်။သူတို့တော်တဲ့သွားသည့်လမ်းမှာဤလမ်းရဲ့ကုန်းပြီးနားမှာကက်လျက်သွားလာခြင်းဖြစ်ကြတယ်။တောင်ကုန်းထိပ်မှာဝေးဝေးဆဆအုပ်ဆိုင်နေတဲ့စကဝါပင်ကြီးကထိုအချိန်ကပင်ပင်ပြိုမြလာရှိသေးတယ်။သစုံတူကတမင်လာဆိုင်ထားသလားသူ့အလိုလျောက်အလေးကျပေါက်နေသလားဆိုသည်ကိုမူကိုဖိုးအောင်တို့ဇနီးပေါင်းတန်မသိဘူး။မိုးဦးကြအချိန်မှုရှာမြစ်ချာထွင်ရင်းကနေမြေပြင်မှာချွေစင်းခင်းနာသူတို့ဝါဝင်းနဲ့စကဝါပွင့်တွေကတင်းကျန်းကြွေတင်နေသည်ကိုလည်းကောက်ယူရန်ဒီတောင်ကုန်းပေါ်ရင်တက်လီရှိကြတယ်ဒီတော့ထင်းခွေတာနောက်ဆုံးပဲရွှေအိမ်ရှိမိုးသုံးလေးမိုးလောက်ကြာနေပြီပဲလေလုပ်ငန်းကြီးစတော့မယ်ဟုတ်မင်းရောငါရောအားမမဟုတ်တော့ဘူးကွာဒီတစ်ခါရတဲ့ထင်းကိုမရောင်းတော့ပဲနဲ့တို့မိုးရင်းစာပဲထားလိုက်ကြရအောင်တကူကုန်ပြီးရောကစုံလာတော့ပြီးရောက်ခါတကြံမိုးကလည်းသုံးချိန်ရွာခဲလေသည်ကစုံလာပြည့်ကိုကြိုကြည့်အနေနဲ့ကစုံလာစမ်းတွင်မိုးကြီးတစ်ချိန်ရွာလိုက်သေးတယ်ပူပင်းလျှောက်တွေ့သည့်နိုရာတီကိုညှို့နေခဲ့တဲ့တစ်ပင်တို့ကစိမ့်လန်းဝေစာလာကြတယ်။အိုးဖြိုက်ဖြိုက်ရွာလင်းလဲလုပ်ငန်းခွင်ဝင်ရတော့မှဖြစ်၍ကိုဖိုးအောင်ကဇနီးတယ်ကိုပြောလိုက်ရှင်ဖြစ်ပါတယ်။အေးပေါ့တုံးပိုလေးရှံအုံးမပေါ့မရွှေအင်ကပြောရင်းကနေသူတို့အနာကိုကပ်ပြီးတော့ဖြက်လာတဲ့တောင်ကုန်းအရှိမမြေပေါ်သို့ကျွေကျနေတဲ့စကားပွင့်တုံးပွင့်ကိုမြင်လိုက်သဖြင့်ကုန်းထိပ်ပေါ်ကစကဝါပင်ကြီးကိုမော့ကြည့်လိုက်မိတယ်။ဟာကိုဖိုးအောင်ကြီးစကောဟပင်ကြီးဟာစောစောစီစီပွင့်နေပြီတော့ကြည်စမ်းပါဦးအပင်ပေါ်မှာပွင့်နေစေစကောဟပွင့်ဝါဝါတွေကိုမတ်ချွေအင်းလှမ်းမြင်သဖြင့်ပြောလိုက်ပါတယ်အေးဟာဒီနေ့အပင်ကြီးဟာစောစောစီစီပွင့်နေတယ်ကိုဖိုးအောင်လည်းမော့ကြည့်ကထောက်ခံလိုက်တယ်အပွင့်ရောကောက်ရအောင်တော့အပင်အောက်မှာဘလောက်များနေမလဲမသိဘူးလာကိုဖိုးအောင်ကြီးတောင်ကုန်းပေါ်ကိုတက်ကြစို့မတ်ချွေအင်းကတောင်ကုန်းပေါ်ကိုတက်ရင်ရှည်လန်းပြင်းရင်ပြောလိုက်တယ်အိုးကွာပြန်မကောက်ပါလားကိုဖိုးအောင်ဟာကန့်ကွက်တယ်အခုကိုကောက်ချင်တာတော့ကြောက်စီတယ်ထူးထူးဆန်းဆန်းပွင့်နေတဲ့ပန်းကို
ဖျားတင်းကျင်နေတယ်ကိုဖိုးအောင်ရဲ့အပြန်မဆိုရင်သူများတွေကောက်သွားလို့ဘရလိုက်ပဲနေမယ်ပြပြဆူဆူနဲ့မတ်ရွှေအင်းရှေလန်းတက်တော့နဲ့ကုန်းပေါ်သူတက်သွားတဲ့အခါမှာတော့ကိုဖိုးအောင်မနေတာတော့ဘူးတမီးလေးထန်းလျက်ရွှေအင်းနောက်ကနေလိုက်သွားခဲ့ရတယ်ဟုတ်တော့ကိုဖိုးအောင်စကဝါပင်ရင်မှာဘာတော့ကြည်စမ်းစကဝါပင်ရှေကိုလှမ်းမြင်တဲ့အခါမှာတော့မတ်ရွှေအင်းကတုံကနေရက်လိုက်ပြီးတော့အတန်အုပ်နဲ့ပြောလိုက်တော့ကြောင်းကိုဖိုးအောင်ကြည်လိုက်တော့အခါမှာတော့စကဝါပင်ကြီးရဲ့အရင်မြေပေါ်မှာတကူလုံးအဝိဖြူဝင်ထားတဲ့လူတယောက်လဲလျောင်းနေတဲ့တံတွေးလိုက်ရတယ်။သူလာနေကြနေရပဲ။တရေချောက်တာတော့မဟုတ်ဘူး။လူအစင်စစ်စမဲနဲ့တူပါတယ်။မရှင်အင်းကတိုးတိုးနဲ့ပြောလိုက်တယ်။လာကွာ။အနာကိုသွားကြည့်ကြအောင်။အဝိဖြူဝင်ထားတော့သူတို့ကောင်းနေမယ်တူပါတယ်ကွာ။ကိုဖိုးအောင်ပြောတော့မရှင်အင်းကသဘောတူပြီးတော့ညီရင်တာတာခြေလမ်းညနဲ့အနာကိုသက်သားကြတယ်။သူတို့ထင်းတဲ့အတိုင်းပင်ဇကဝါပင်ရင်မှာလဲလျောင်းနေတဲ့တံအသက်60အရွယ်ခမန်းရရင်အိုမင်းရင့်ရော်တော့လူသူတော်တစ်ပါးဖြစ်နေကြတယ်။ဤတို့ပင်ဖြစ်ကောင်းကိုဖိုးအောင်နဲ့မရွှေအင်းတို့တိတိကျကျမသိတော်ညာလေလူသူတော်အဖိုးအိုကပြင်းထန်တဲ့ဝေဒနာတစ်ခုကိုခံစားနေရကဘဝကူးတော်မြေစစ်စစ်အချိန်ဤရှိနေကူကဇနီးမောင်နှံနှစ်ယောက်စလုံးအကဲခတ်မိတယ်။သို့တော့လူသူတော်အဖိုးအိုအမတ်တညာတတိမှားယွင်းခြင်းမရှိကြ။သူ့အနာကညှင်သားစွာထိုင်လိုက်တော့ကိုဖိုးအောင်တို့မိသားစု၃ယောက်ကိုမျက်လုံးဖွင့်ကြည့်တယ်။အဘကျွန်တော်တို့ဘာကူညီပေးရမလဲခမညာ။ကျောဘောကတမီးလေးကိုမြေပေါ်သို့အตาရာရှပြီးတော့ကိုဖိုးအောင်ကပစစ်ဒူးချလျက်ရိုးသေးစွာနဲ့မေးလိုက်ခိုက်မှာတော့မရွှေအင်းကအဖိုးအိုချင်းရဲ့ဘက်ကကြုံကြုံလေးထိုင်နေဥကောင်းမှာပတ်ထားတယ်ပစိုးအစုပ်လေးကိုဖြည့်၍အဖိုးအိုရဲ့ရှေ့တော့မှာဝိုင်းအုံနေတဲ့မှတ်ရှင်တို့ကိုမောင်းနေပေးနေတယ်ရေလေးတစ်ပေါက်လောက်တောက်ကျင်နေကွယ်လေးတွဲတဲ့အတန်နဲ့အာယူကပြောတဲ့အဖိုးအိုကိုကိုဖိုးအောင်ကတနာကျင်တာစွာနဲ့သူတို့ယူဆောင်လာတယ်ဘူးဒီကြောက်ထဲကနေရေကိုတန့်စင်စွာစီထားသောအုံမှုခွက်ထဲကိုထည့်ပြီးတော့သူတော်စင်အဖိုးအိုရဲ့ဥကောင်ကိုယူရပိုက်ထွေးကထူပေးလိုက်ပြီးတော့ရေတိုက်တယ်။ဒါရုဒါရုဒါရုအဖိုးအိုကလေးတွဲတွဲနဲ့ဒါရုခေါ်တယ်။ထို့နောက်မှာတော့ဇကဝါပင်ရှိတန်တရာကိုလက်ဖြင့်ညှို့ပြတယ်။ငါ့ကိုဒီနေရာမှာမြုပ်တူတောင်းသောဇကားကိုတခွနဲ့ပြောကအဖိုးအိုသည်ညင်သာစွာနဲ့မျက်စီမှိတ်သွားရှာတယ်။ကဲဘယ်လိုလုပ်မလဲကိုဖိုးကောင်။မတ်ရွှေအင်ကမေးတယ်။ရေတိုက်စင်ကအဖိုးအိုဦးကောင်ကိုရင်ခွင်ထဲမှာထွေးပိုက်ထားတဲ့ကိုဖိုးအောင်အခုသူ့ရင်ခွင်ထဲမှာဦးကောင်မရင်ဝိညာဉ်ရှုပ်သွားပြီဖြစ်တော့အဖိုးအိုရဲ့ရုပ်ကလက်ကိုမူလလဲလျောင်းရာနေရာသို့အတအယာရှာပေးထားလိုက်တယ်။ဒီနေရာကိုဇနီးမောင်နှံစကဝါပွင့်နေပွင့်ချင်းအမြဲလာနေကောက်နေဘူးတဲ့လူရိပ်အလျောင်တစ်ခါမှမတွေ့ဘူးကြီး။ဒီတောင်ကုန်းငယ်လေးထိတ်မှလူပုံးခိုစရာနေရာရှုံပုတ်ထူထူချင်းလည်းမရှိပါ။ဒီစကဝါပင်ကြီးတပင်သာထီထီမာမာရှိပြီးတော့ပင်ရောင်နှစ်ယောက်တောပန်းပင်နှစ်ပင်နဲ့မြက်ပင်များသာရှိတယ်။အဖိုးအိုကဘရနေရောက်လာပြီ။ဘာဖြစ်လို့တေးသွားတာပါလဲကွယ်။သူ့အပေါ်ဝှက်ထားတဲ့ဝှက်ဖြူလေးကလွဲပြီ။ဘာပစ္စည်းမှလည်းမရှိပါဘူး။ငါတနာလိုက်တာကွာ။အဖိုးအိုရဲ့ရုပ်ကလက်ကိုကြည့်ပြီးတော့ကိုဖိုးအောင်ပြောတယ်။ဟုတ်ပါတယ်တော်တနာစရာကောင်းပါတယ်။အဖိုးအိုရုပ်တံတန်းကလည်းသူ့တော်ကောင်းလက္ခဏာပါပဲ။အဲ့ဒါဘယ်လိုလုပ်လဲကိုဖိုးအောင်။မရွှေအင်ကထောက်ခံပြောပြီးတော့မေးပြီးသားမေးခွန်းကသာပြန်မေးတယ်။ဘယ်လိုလုပ်အောင်လဲကွာ။သူရဲ့နောက်ဆုံးအချိန်မှာဒုံမီသားစုပဲသူ့အနားမှာရှိနေတာသူမာတဲ့အတိုင်းပဲစောင်းရပေးလိုက်တာဒို့ဖို့ကုတူရတာပေါ့ကွာမင်းကလည်းဒီနေ့အတွက်စွတ်စွတ်ရွတ်ရွတ်ပေါက်တူးကိုစိုင်းနေထည့်ပြီးတော့ထမ်းလာတာအဖိုးအတွက်ရည်ရွယ်လာသလိုများဖြစ်နေတယ်ရွှေအင်ရဲ့ကိုဖိုးအောင်ကပေါက်တူးကိုစွဲယူရင်းကနေပြောလိုက်တယ်ဟုတ်ပါရဲ့တော့ဟိုတနေ့ကထင်းခွေရင်းကနေဗတက်ပင်ကြီးတွေ့လာခဲ့တာအမတ်ရလို့ဗတက်ဦးလေးများတူးမဲ့အကြံနဲ့ပေါက်တူးလေးစွဲလာခဲ့လိုက်တာအခုတော့သူတော်ကောင်းအဖိုးအတွက်ကုတူပြုတ်ဖို့ဖြစ်လာရတာနီဗတက်ဦးတူးလာထက်မြက်ပါလေတော့မရွှေအင်းကတခဲစေတနာဖြင့်ပြန်ပြောလိုက်တယ်ဇနီးမောင်နှံနှစ်ယောက်တယောက်တူးတယောက်ကမြေစာကျုံနေမကြမီသူတော်စင်အဖိုးအိုရဲ့ရုပ်ခန္ဓာကိုတုံမီမြုပ်နှံရန်လုံလောက်တဲ့ကျင်းတစ်ခုဖြစ်လာခဲ့တယ်ကိုဖိုးအောင်နဲ့မရွှေအင်းဒီလေအဖိုးအိုရဲ့ရုပ်ကလက်ကိုယိုတီစွာနဲ့ရှစ်ခိုးကတော့ပြီးတော့နှစ်ဦးသားတက်နိုင်ဆုံးညင်းသားစွာရှီယူပြီးတော့မြေကျင်းထဲထက်ကမြုပ်နှံပေးလိုက်ကြတယ်ကြွေကြနေတဲ့စကဝါပွင့်ကိုမတ်ရွှေအင်းကကောက်ခါအဖိုးအိုရဲ့မြေပုံပေါ်မှာပန်းပူစောသည့်သဘောနဲ့တက်ရက်စွာနဲ့စုပုံတင်ထားလိုက်ကြတယ်။ထိုနေ့အဖိုးထင်းခွေရန်အချိန်မရှိတော့သဖြင့်ဇနီးမောင်နှံနှစ်ယောက်တမီးလေးကိုထမ်းပြီးတော့လာရလန်းသူပြန်လှည့်ခဲ့ကြရတော့တယ်။နှစ်ဦးစလုံးရဲ့စိတ်ထဲမှာဒီကငွေကြေးပတ်စံတပြားမှမကုန်မင်းနဲ့မြင့်မြတ်တဲ့ကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်လိုက်ရသည်ဟုတွေးကဝမ်းမြောက်ဝမ်းသာနှစ်သိမ့်နေကြလေတယ်။ထိုညမှာပင်မတ်ရွှေအင်းကထူးခြားတဲ့အိမ်မက်ကိုမြင်မှတ်လေးတယ်။သူတို့ဇနီးမောင်နှံရိုးတီစွာမြုပ်နှံခဲ့တဲ့အဖိုးအသည်မတ်ရွှေအိမ်တို့အိမ်ကူးခန့်မှာတမလင်ခွေထိုင်နေတယ်။မိန်းကလေး
nga yahan wishin ni. Dodo le, a chay ma cha di lo, whip you sin jay ne be, dabwa lo bhi dwa ke de. A ku mingli lo in ma la ni me. Dodo, cha cha ro, ma ni bu kwe. Nga ye a tuin da da, yahan lu, po la re a chay ma. Nga, da cha pa wa gu, dwa ya o ma be. Eri bwa ma be, mi miya de yahan, pi ya ma. Mingli si ma kana na re da bo bo kwe. Mingli lo jizu gu, dong piyan ma ba. Bhi da zwa ne piyo do, duro zin a po o ye saka gu. Ayaga no la de mashu inga. Mammy mapyang nai mene, sasam yame, matami de, dodo, to a mako, came on pitu, kopo ama, lui, patukumaro, mapyo wimau. Tango teka, a po o, duros in the bago, the jo kaya di huye, yualugine, yuadadio, a ti pezinga. Nilga, maela poa, de yet to yagao, yaulare, aga nu, pisi you, lutapido, pape you pet, milke lahe. Allo, mashiko no, mala, so mu hude, sakatai. Chuchunini, yodulia, yoyare, yalujigale, tu painema, tu tawin, makin huye, wada chune, kopo ons, ni onanuba, koga, alang, po chimi huye, tango teku, tede, alama, tania pisia, shellati, twin, yubo, tapido, get tan yale me poa, di a poa, pama matibene, menu lemia, the poa tie, milke, hahuha, menu tawin, makin uqua, aluzagago, the jiga, li da mamane pure, aku taga, joko noka, machide, Sineda Limiago, Nineya, Wambido, Lansai, Jinjina, Pity, Taylan Suyin near Sapien, Laila Jari Kupu on a Meshu Inuga, Tongon Tito, Yaute Camaro, Drum Yasigo been through, by Yonai Noji, Benia Malequa, Long Yutara, the Gigan Bido, Tongo Tiga, Drum Limiania Manaka, Yok Targete, a po Uye, Mibo Niaga, Longa, Yaku Nide, Mijigu, two sorry, Lekna, Tatani Lemashi, Yapini Niale Mapia, Sakawa Pampu Nigale. A paper money, three tardy being woman, and eight tardy may, dear Jenny day. Lutia Longo, Nyona, tardy, Nibo Nia Huye, a jay young Laknabe, Shalu Matuji, Manaka Pite Kisadi, Yaku, Nyeni Zama, a sanabe, Machila on, Yakwe, Nigabi, Kupu Anu Zanimananga, Bahama, Pyotado, Yellow a Chanda, Beset Hounani, the Jimene, Yuadakuda, Jimmy Jarri, Laga, Say ye Napialu, say you Pautai, Tugaya, Chitone, Pionida. La mira, more like that. The jiminga, say so soon, eh? Jay mong jiyo bido, yuadane, pian toa chabi and abaro. Tu si e lemia, kopo on e, meshu inu, turugu name, ye tai kaya, milk kayari, turozin ye, a po o jango, saka, masa win jarabu. Nileba, yualu jine, yuadari, a jay among, a piosu kayabido, nyaba a tapa, e maka, mate kamaro, meshu indi, tu yau ja kopo on levi, but tuguma, pio win barale. Meshe in ko in shilare. นี่สิเดไฉ่มาတော့ခက်ခဲချင်းပြင်းမှန်းချင်းလုံးဝမရှိဘဲနဲ့ပြည့်ဖြူးဖြူးစင်နဲ့တားရောက်ကြကလေးကိုမွေးဖွားလာခဲ့ပါတယ်ဖိုးအောင်နဲ့ရွှေအိမ်တို့မွေးထားတဲ့တားလေးတွားကြည့်စမ်းသူတို့ရုပ်နေတောင်မှမတန်ဘူးတဲ့ကျစီယာကောင်းလိုက်တဲ့ကလေးအဲ့လိုဟူရေးပြောကြတယ်ဒီကလေးငိုတန်တစ်ခါမှမကြပါလားအဲ့လိုလေရွာတွေကပြောကြဆိုကြသူတို့ပြောတဲ့အတိုင်းပဲတားငယ်ကထူးထူးခြားခြားဖြူးစင်ကြည့်လင်
မရွှေအင်းကနိုးတိုင်ရင်လဲဆိုတယ်နိုးစာတီဟူ၍ငိုကြွေးခြင်းလဲလုံးဝမဖြစ်ဘူးကလေးငယ်စဉ်အချိန်ကရွာသူရွာသားတွေကတိတ်အေးတဲ့ကလေးမငိုတတ်ဘူးအဲ့လိုဆိုကြတယ်တခါလေကြတော့လဲစကားပြောတဲ့ခါစာအရွယ်မှာကလေးငယ်ကလုံးဝအတန်မထွက်တော့ခါမှာတော့ကလေးကအအလေးမွေးထားတာထင်မရဲ့တော့အဲ့လိုထင်မြင်ချက်တီးပေးကြပြန်နေကလေးငယ်ကတခြားကလေးတွေလိုစော့ခြင်းလှုပ်ရှားခြင်းလည်းမရှိအတန်လည်းမထွက်သူ့ချိန်မှာဘာပြောပြောဘာလိုဝဲနေနေစိတ်ဝင်စားခြင်းကြည်ရှုနေခြင်းရီမောခြင်းငိုကြွေးခြင်းလှုပ်ရှားခြင်းလုံးဝမရှိတဲ့အခါမှာတော့ဖိုးအောင်နဲ့ရွှေအိမ်တို့ကုသူထူပီလော့တော့လင်မယားနှစ်ယောက်စလုံးမွေးပါတယ်တေးပါတယ်ဆိုကမှမွေးလာတဲ့ကလေးကကြောင်တောင်ကန်းတန်းလေးလားအဖို့အာအာအပင်းလေးလားပဲမသိဘူးဘလို့မကိုတုံးလို့မရတဲ့လူစင်မမီတဲ့ဒုက္ခိတကလေးဟဲ့အဲ့လိုလဲပြောကြတယ်ဒါယောက်ျားလေးရဲ့လူအားကိုဖို့နီနီတတာစင်ရရတဲ့အထက်မှာတာဝင်ကြည့်အောင်လို့လာဖြစ်တယ်ကလေးအဲ့လိုလေအာမတာရန်ပြောကြဆိုကြပြန်နေသို့တော့ကိုဖိုးအောင်ရောမတ်ရွှေအိမ်ကောကတားလေးကိုလုံးဝမညှို့ညင်ဘူးတမီအကြီးမဖွားမီကမောင်လေးကိုအထိုက်လျောက်ကြည့်ချူထိန်ချောင်းတက်နေပြီဖြစ်တော့ဇနီးမောင်နှံနှစ်ယောက်ကတော့ခါတိုင်းကလိုပဲအလုတ်လုတ်ကင်မပြတ်နေရမှာရွာသူရွာသားတို့အဖို့အံ့ဩစရာဖြစ်လာတယ်။တားငယ်ကိုဝင်ပြီးတော့အခလေအရွယ်မှာလဲကူလီလုံနေတဲ့ကိုဖိုးအောင်ကမြည်သူရဲ့လဲထဲမှာမထိဆက်ပဲနဲ့လွတ်ကင်းသောနေရာရှိသည့်ရေအိုင်ဟောင်းတစ်ခုကိုကြာရွက်ခူးရန်သွားတယ်။ပတုံးမှာကြာရွက်
အလိတ်နုနုလေးကငပိရင်နဲ့တို့စားရင်ထမင်းအလုံးမိတ်နဲ့ကိုဖိုးအောင်တဲ့သူလဲသမား၃ယောက်၄ယောက်လေးကြာခူးရင်လာခဲ့ကြတယ်။ EI ဆက်သူဆင်းလိုက်တော့ကိုဖိုးအောင်ရဲ့ရှည်နှင်းချရာမြေဆိုင်ခဲသည်ပဲ့ပြီးတော့ EI နဲ့ပြုတ်ကျသွားတဲ့ခါမှာတော့ကိုဖိုးအောင်ထိုင်ရက်လဲကျသွားတယ်။သူကလက်ကဆွဲမိဆွေးရဆွဲလိုက်တဲ့ခါမြေကြီးထဲမှာမြုပ်နေတဲ့တန်ကွင်းလိုလိုအရာတစ်ခုကိုလက်ကနေဆွဲမိရတာဖြစ်သွားတယ်။ကိုဖိုးအောင်ကတန်ကွင်းလိုအရာကိုဆွဲယူပြီးတော့ရေအိုင်ထဲကရေပြင်းဆေးလိုက်တယ်။ထိုအခါမှာတော့တန်ကွင်းမဟုတ်ပဲနဲ့ဝင်းမဲ့တဲ့အယောင်နဲ့ရှေးဟောင်းရွှေရှည်ချင်းကြီးတစ်ခုဖြစ်နေတယ်။ဒီတဲ့တင်းကတမဟုတ်ချင်းမှာပဲရွာထဲကိုပြက်နှံသွားခဲ့တယ်။ရွာကြီးရတဲ့တူကမတန်တဆဈေးနှိမ်ပေးပြီးတော့ဝဲတယ်။မယောင်းရင်ဂတ်ကိုအကြောင်းကြားမိ။ထိုခေတ်ကမြေထဲမှာရသမျှပိုင်ရှင်မဲ့ဥစ္စာသည်အစိုးရဘန်နာတော်ဟူတဲ့တတ်မှတ်ချက်လည်းရှိနေကြောင်းကိုကိုဖိုးအောင်ကသိစေတယ်။ဒါကြောင့်ပေးသမျှဈေးနဲ့ကိုဖိုးအောင်ရောင်းလိုက်တယ်ထိုမြပြင်ဖြစ်စေထိုငွေဖြင့်အိမ်ကလေးကိုမိုးနိုင်ကာနိုင်ပြင်နိုင်ခဲ့တယ်။ထိုရေအိုင်ဟောင်းပတ်လည်မှာကိုဖိုးအောင်တို့ပစ္စည်းဟောင်းတွေတွေ့နုံနုံရှာသူတွေများလာတဲ့အတွက်အန်နီရဲ့မကင်းချောင်စဉ်းစားမိတဲ့ကိုဖိုးအောင်ကမတော်တော့ဘဲနဲ့လမ်းဖြတ်လိုက်တယ်။လူချင်းလောဝဖြင့်ခြာကြသူများဘာမှမတွေ့တော့၍လက်လျှော့ပြီးတော့ရေအိုင်အဟောင်းစီမတော်ကြတော့ဘဲနဲ့လူချင်းပါကိုဖိုးအောင်ကကြာရုံးနုခူးရန်သွားတယ်။ထိုအခါရေအိုင်ဆက်တွင်မာကြောကြောအရာတစ်ခုကိုခလုတ်တိုက်မိ၍ကြိလိုက်တယ်။ရေအိုးလိုလိုတစုံစပေါ်နေတီကိုတွေ့ရသဖြင့်ဓာဥဖြင့်မကလော်လိုက်တယ်။အုတ်ချစ်တီမဲ့အရွယ်သားရှိတယ်။အင်းကတိဖြင့်အလုံးပိတ်ထားသောမြေအိုးငယ်လေးကိုတွေ့လိုက်ရတယ်။ဒါနောက်နဲ့ထုခွဲကြည့်လိုက်တဲ့အခါမှာတော့ကိုဖိုးအောင်ဝမ်းမြဝမ်းသာပြောပွေရာမရှိတော့ကြ။မိကြီးကတည်းကနီနီရဲရဲနေတဲ့ပတက်များယတနာတွေကိုအိုးကလေးဖြင့်အပြည့်တွေ့လိုက်ရတယ်။အရွယ်စားမှာအကြီးဆုံးထန်းစီအရွယ်အငယ်ဆုံးငရုတ်ကောင်းစီအရွယ်ထီရှိတယ်။စင်ကြောလုံးကလေးတွေကိုဖြစ်တဲ့ပတ်များအယောင်မှာကြည်မွားနိုင်အောင်ပင်ကြက်တီရှိစွာရေးရဲတောက်အယောင်တွေကဖြာနေတယ်ဒီတစ်ချိန်တွင်ကကိုဖိုးအောင်ကဇနီးရွယ်မတ်ချွေအင်ကလွဲရေးရွာထဲမှာဘသူကူမှလည်းအတိမပေးတော့ဘဲနဲ့တိုးတိတ်စွာနဲ့တင်းစီထားလိုက်တယ်မြို့ပေါ်တက်တဲ့အခါမှာတော့တင့်တော်လိုတိုးဝက်ယူသွားပြီးရောင်းချတယ်လဲကူလီကရရငွေနဲ့မြို့ပေါ်မှာ35កောင်ထိုးရမှာနိုင်လာသည့်ဟန်မျိုးဖြင့်ပုံမှားရိုက်တယ်ကိုဖိုးအောင်ရောမတ်ချွေအင်ပါသူတို့ရိုးတီစွာနဲ့မြုပ်နှံပေးထားတဲ့လူသူတော်လူဝင်စားသောတားကလေးကကောင်းကျိုးချမ်းသာပေးကြောင်းအသေးစားတိကြရကတားကလေးကိုအထုကယူဆိုင်ယူရပြုစုကြတယ်။ဤသည်နဲ့ရွာသူရွာသားတွေမရိပ်မိအောင်ပထမားတွေကိုတုတ်သိပ်စွာနဲ့ထုခွဲရောင်းချပြီးတော့အိမ်ကလေးကိုမိသားစုနေလောက်ယုံလုံလုံကြုံကြုံကလေးစောက်တယ်။ရွာသူရွာသားတွေကမူကိုဖိုးအောင်ကူလီရတဲ့ငွေကို35កောင်90ဟူရထင်နေကြတယ်။အလူဓာတကိုလည်းလူတွေမရိပ်မိအောင်အနည်းငယ်စီလှည့်ပြီးတော့လှူကြတယ်ကိုဖိုးအောင်က36កောင်နဲ့အကျိုးပေးတတ်တယ်တဲ့သူမျိုးကိုတွားရင်လိုက်တွားကြသူထိုးတဲ့အကောင်ကိုထိုးကြည့်ကြစမ်းရွာတွေကစကားတန်တီထွက်လာတယ်ကိုဖိုးအောင်ကရွာသားတွေကိုမရိပ်မိအောင်လို့သူတို့နဲ့အတူ36កောင်ဒိုင်းခံနေတော့အိမ်ကိုဝင်ရတယ်သို့တော့ရွာသားတွေပါလာတဲ့အခါတိုင်း36កောင်တိုင်းကအစင်မပြေတော့အကြောင်းကြောင်းကြောင်းပိတ်ထားနားထားတည်နေတာကြုံရသည်တို့ဟာကစားဝိုင်းနဲ့အကျိုးမပေးဘူးကွကာကဝလိယလင်မယားသာသူတို့သာဒုက္ခိတာကလေးဟာအကျိုးပေးနေတာနဲ့တူပါတယ်ကွာအဲ့လိုစိတ်ပြက်လက်လျှော့တဲ့စကားတွေနဲ့ရွာသားတွေစုကကိုဖိုးအောင်နဲ့မလိုက်ကြတော့ဘူးကိုဖိုးအောင်ဖူကတော့လွတ်လပ်သွားလေတော့တယ်ဗထမားလေးတွေရောင်းရတဲ့ငွေနဲ့တော်တော်လေးမျက်မျက်ကလေးရတယ်ဗထမားတွေကလည်းအပြစ်အနာစာကင်းယုံနေမကဘူးအေးသွေးပါအလွန်ကောင်းတာဖြစ်ရအကုန်စင်ရောင်းချရမယ်မလို့သုံးပုံတစ်ပုံများသာရောင်းချုံနဲ့ကိုဖိုးအောင်တို့မတ်ချွေအိမ်တို့အေးအေးလူလူနေထိုင်စားတောင့်နိုင်တယ်အမျော်မြင်ရှိတဲ့ဇနီးမောင်နှံကအိမ်မှာကုံစုံဆိုင်ကလေးတီထားလိုက်တယ်။အဲ့လိုနဲ့ကိုဖိုးအောင်နဲ့မွှေအိမ်တို့တားကလေးတီအသက်9နှစ်အရွယ်သူတင်တိုင်ခဲ့လေပြီ။ထိုချိန်ဝင်အသက်အရွယ်အထိစကားပြောခြင်းငိုကြွေးခြင်းချော့ကစားခြင်းမရှိဘဲနဲ့စားလို့တောက်လို့ကြောင်းပူစားခြင်းလည်းမရှိခဲ့ဘူး။ကြွေးခြင်းတန်တဲ့အခါမှာတော့မိဘနဲ့အမဖြစ်သူကကြွေးတယ်။တစုံတရာမြောက်ကိုပြောဆိုမေးမြန်းခြင်းမပြုဘဲနဲ့စားပြီးတော့ဖျားဆင်ရှိမှသာတမလီခွေထိုင်နေလေးရှိတယ်။တားငယ်အသက်9နှစ်တည်တည်ပြည့်တဲ့နေ့မှာစားပြီးမွှေအိမ်ကပူပန်စိတ်တော့ကစိတ်တီကောင်လွှမ်းမှုလာခဲ့တယ်။မစားနိုင်မအိပ်နိုင်ဖြစ်လာတယ်။ကိုဖိုးအောင်ရေတာလီကိုရင်မတီမီကလေးကကျုပ်တို့မြေမြုပ်တကြိုခဲ့တဲ့သူတော်စင်ကိုအိမ်မက်တာကျုပ်ပြောပြခဲ့ဘူးလေမဟုတ်လား။တာလီငါးနှစ်ပြည့်ပြီးသုံးရက်အလုံးမှာမွှေအင်းကတီးတိုးစွာနဲ့ပြောနေသည်တွင်ကိုဖိုးအောင်သည်ထိတ်လန့်စိုးရင်စိတ်ကြီးဝင်လာတယ်။အေးငါတတိရတယ်။ဘယ်လိုလဲ။မင်းမျက်လုံးထဲမှာမြင်နေပြီလားရွှေအင်းသိစိစွာထိုင်နေတဲ့တားငင်ကိုလှမ်းကြည့်ပြီးတော့ကိုဖိုးအောင်ကစိုးရင်စွာနဲ့ပြန်မေးတယ်။မြင်နေပြီးတော့ကိုဖိုးအောင်မင်းမြင်ပုံကိုလည်းပြောစမ်း။ကျုပ်ကလည်းအိမ်မက်ထားတော့တနေ့မှတတိမလစ်ဘူး။က
ဂယုတဆိုင်ကြည့်နေခဲ့တာတားလင်း၅နှစ်ပြည့်ပြီနောက်တရက်ကနေစလို့ထင်ထင်ရှားရှားမြင်လာတယ်မတ်ရွှေအင်ကမျက်ရည်ကျတယ်ဟုတ်ပါတယ်မတ်ရွှေအင်ဒီအိမ်မက်ကိုတတိမလစ်ဖဲနဲ့တားငယ်ကိုအထူးဂယုဆိုင်ကြည့်နေခဲ့တာတားငယ်၅နှစ်ပြည့်ပြီနောက်တရက်မှာတော့တားငယ်ကထိုင်နေကြနေရဖျားစင်ရှိဝဲထိုင်နေလျက်ပုံတထန်အတိုင်းတက်မလင်ခွေထိုင်နေသည်ကိုကြည့်နေတဲ့မတ်ရွှေအင်ရဲ့မျက်လုံးတဲတင်ကတားငယ်ထိုင်နေတဲ့ဘေးတွင်ကျင်လျက်ကြည်ညိုပွဲရတပ်ပဲတင့်တယ်လာတဲ့ယဟန်တော်တပားရဲ့တထန်ကိုထင်ထင်ရှားရှားနဲ့ဖူးတွေ့နေရတယ်တို့ယဟန်တော်ကတားငယ်ရဲ့ရုပ်ရည်ယူပကာတိုင်းပင်ဖြစ်တော်ညာလေဝါတော်လျှောက်စေရပြီးတော့ယဟန်မထေမြသာရင့်ကျက်တည်ငြိမ်တဲ့အိမ်ကြီးတိတ်ခါဖြင့်ကြီးညိုစရာကောင်းလာတယ်တို့ယဟန်တော်အတင်တန်ကတားငယ်ထိုင်လျက်ထိုင်နေရဲ့တားငယ်လဲလျောင်းနေလေလဲလျောင်းလျက်အဖို့အပါစွန့်ရန်တားငယ်တွားရင်လေတွားလာတဲ့လှုပ်ရှားလျက်တားငယ်အစာဟာရစားတောင်နေရင်ရဲ့တပိတ်တော်ကိုပိုက်ကစွန့်ဖုံးပေးနေလျက်နဲ့တားငယ်ရဲ့ပကတိကိုခန္ဓာကိုရှင်လျက်သားမတ်ရွှေအင်ထင်ထင်ရှားရှားဖူးတွေ့နေရပါတယ်မတ်ရွှေအင်ကတုံးရက်တိုင်းသူအထူးကယူဆိုင်ကြည့်ပြီးမြင်တွေ့ကြရတဲ့ပုံကိုကိုဖိုးအောင်ကတိတိရှားရှားပြောပြပြီးတော့ကျုပ်စိတ်ဆွဲလို့များထင်မြင်နေသလားလို့စိတ်ကိုဖြေဖြောက်ဖြစ်တယ်မိမိပြောပြောနေကြည့်တယ်မရဘူးကိုဖိုးအောင်ထင်ထင်ရှားရှားပြက်ပြက်သားသားကြီးမြင်နေရတာတော့ဟောအခုပဲကြည့်ตาတရားထိုင်နေတာထိုင်ရက်နဲ့ယဟန်ပုံတံလေးပေါ်နေတယ်အဲ့လိုဆိုရင်ဆိုရင်တော့ကကြောင်ကြလာတဲ့မျက်ရည်တွေကိုတုတ်လိုက်တယ်။ဇန်ဝင်နေတယ်လို့တည်ငြိမ်စွာထိုင်နေတဲ့သားကိုကိုဖိုးအောင်ကလှမ်းကြည့်။သို့တော့မတ်ရွှေအီမြင်သူကမမြင်ဘူး။မိတို့ပင်ဖြစ်စေသူတို့မိသားစုစင်ရွယ်တွေမှကက်တင်ကောင်းကျိုးရှမ်းသာပေးသည့်ထူးဆန်းသောသားငယ်ကအိမ်မက်တိုင်းသူတို့ခွဲခွာပြီးတော့ဘဝကူးတော်မူဟုသောအတိကြောင့်ကိုဖိုးအောင်ရောမတ်ရွှေအီမှာရင်ထဲမှာမရှိတင်ခဲပူပန်နေကြချာတယ်။ရင်သွေးရင်နှင်းစစ်လာသွားတဲ့သားငယ်ကဘဲချင်းခါမှာသွားရှာမလဲဟူ၍စိတ်ခါလဲမအိတ်နိုင်မစားနိုင်ရှိနေတယ်ထို့ကတိတဲ့မှတ်တတ်တဲ့၁၀နှစ်အရွယ်ရှိပြီဖြစ်သောတမီးကြီးကမိဘတို့ရဲ့မျက်ရည်ကျကငိုငိုမဲ့မဲ့ဖြစ်နေတဲ့အကြောင်းကိုမေးချာတယ်မိဘတို့ကတိုးတိုးတိတ်တိတ်နဲ့နားလည်အောင်ပြောတဲ့ခါမှာတော့တမီးကြီးကလည်းသူ့ရဲ့ချစ်လာသွားတဲ့မောင်လေးအထွတ်မိဘနဲ့အတူရောပြီးတော့မျက်ရည်ကျရပါတော့တယ်အခုတင်ဆက်ပေးခဲ့တဲ့ဇလန်းကတော့စာရေးသူမတ်ဝင်းမြင့်ရေးသားထားတယ်ရေးပြအိုင်မသူတော်စင်ဆိုတဲ့ဇလံပဲဖြစ်ပါတယ်ခင်ဗျာ။နောက်နေ့မှလည်းကျွန်တော်တို့ရဲ့ Snow White YouTube Channel ရာနေစိတ်ဝင်စားဖို့ရာဇလံကောင်းများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးသွားအောင်ပါမို့စောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာ။နားဆင်ပေးခဲ့သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။